ကဘာတဝမ်းမှာကုန်စည်နှုန်းတွေအစမတန်တက်နေတာကြောင့်တတိယကဘာစစ်ဖြစ်လာနိုင်လားကဘာရေနံဈေးအစမတန်တက်လာတာဟာစိုးရိမ်စရာကောင်းတာတော့အမှန်ပါပဲဒါပေမဲ့စီဈေးတက်တာတစ်ခုတည်းနဲ့တတိယကဘာစစ်ဖြစ်တော့မယ်လို့တော့တထစ်ချပြောဖို့ခက်ခဲပါတယ်လက်ရှိစီဈေးတက်ရတဲ့အကြောင်းရင်းနဲ့ကဘာအခြေအနေကိုသုံးသပ်ကြည့်ရင်တော့အချက်လက်တချို့ကိုတွေ့နိုင်ပါတယ်နံပါတ်1အနေနဲ့ကတော့စီဈေးတက်ရတဲ့အဓိကအကြောင်းရင်းများနိုင်ငံတကာပြည်ပခါများရုရှားယူကရိန်းစစ်ပွဲနဲ့အရှေ့လယ်ပိုင်းဒေသဥပမာအစ္စရေးနဲ့ဂါဇာလက်ဘနွန်ပြည်ပခါတွေအကြောင်းရေနံတင်ပို့မှုလမ်းကြောင်းတွေမှာအနောက်ရှက်ဖြစ်နေတာပါငွေကြေးဖောင်းပွားမှုများကဘာတဝမ်းမှာကုန်စည်နှုန်းတွေတက်နေပြီးငွေကြေးတန်ဖိုးကျဆင်းနေတာကလည်းစီဈေးကိုတက်ရောက်မှုရှိပါတယ်ထုတ်လုပ်မှုကန့်သက်ချက်ရေနံထုတ်လုပ်တဲ့နိုင်ငံများ OPEC ပလက်ကဈေးကွက်ထဲကိုရေနံတင်ပို့မှုရှော့ချထားတာမျိုးတွေလည်းရှိတတ်ပါတယ်နံပါတ်2အနေနဲ့ကတော့တတိယကဘာစစ်ဖြစ်နိုင်ခြေကဘာခေါင်းဆောင်အများစုကတော့စစ်ပွဲကြီးတစ်ခုဖြစ်လာရင်အားလုံးအတွက်ထိခိုက်နစ်နာမှုအကြီးအကျယ်ရှိနိုင်တာကိုသိကြတဲ့အတွက်အတက်နိုင်ဆုံးတန်တမာရေးနီးလန်းတွေနဲ့ဖြည့်ရှင်းဖို့ကြိုးစားနေကြဆဲဖြစ်ပါတယ်နိုင်ငံကြီးတွေကြားမှာတင်းမာမှုတွေရှိပေမဲ့တိုက်ရိုက်စစ်ခင်းဖို့တဲ့စီးပွားရေးအရပိတ်ဆို့တာနဲ့ဤပညာအရအားပြိုင်မှုတွေကိုပဲပိုလုပ်နေကြတာတွေ့ရပါတယ်ခင်ဗျာနံပါတ်3အနေနဲ့ကတော့စိုးရိမ်ရမယ့်အပိုင်းပဲဖြစ်ပါတယ်စီဈေးတက်ရင်နောက်ဆက်တွဲအနေနဲ့စားတောက်ကုန်ဈေးနှုန်းတွေလိုက်တက်လာတာကြောင့်စီးပွားရေးအကျက်တဲကိုတော့ပို့ပြီးတော့သတိထားဖို့လိုပါတယ်စစ်ပွဲတက်စားရင်ကုန်ဈေးနှုန်းတန်ကိုလူထုကပို့ပြီးတော့တိုက်ရိုက်ခံစားရနိုင်ပါတယ်အနှစ်ချုပ်အနေနဲ့ပြောရရင်တော့စီဈေးတက်တာဟာကမ္ဘာအခြေအနေမငြိမ်မသက်တာကိုပြနေတာမှန်ပေမဲ့ဒါဟာတတိယကမ္ဘာစစ်ဖြစ်တော့မယ်လို့အထိပ္ပယ်တက်ရောက်တာမျိုးမဟုတ်ပါဘူးနိုင်ငံရေးတင်းမာမှုတဲ့စီးပွားရေးအပြောင်းလဲတွေကြောင့်ဖြစ်တာပိုများပါတယ်ခင်ဗျာဒီလိုကုန်ဈေးနှုန်းတွေတက်နေတဲ့အချိန်မှာအသုံးစရိတ်တွေကိုပို့ပြီးတော့စနစ်တကျစီမံခန့်ခွဲဖို့ပဲအရေးကြီးပါတယ်ခင်ဗျာလက်ရှိစီဈေးတက်တာနဲ့ပတ်သက်ပြီးလူကြီးမင်းတို့ရဲ့အမြင်ကိုလည်း comment မှာရေးသွားခဲ့လို့ရပါတယ်ခင်ဗျာ